မင်္ဂလာပါမြန်မာ platform ရဲ့ဒီနေ့သားသတင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့စမ်းချောင်းမြို့နယ်မှာလက်ပစ်ဗုံးပစ်ခံရသည့်ဖြစ်စဉ်နဲ့ဆက်လင်းပြီးစစ်ကောင်စီထုတ်ပြန်တဲ့ဆွေသတင်းပြည်ပတင်ပို့သည့်ရေထွက်ကုန်များမှာကိုဗစ်ပိုးတွေ့ရှိသဖြင့်ကုမ္ပဏီတချို့ကိုတရုတ်ဘက်ကတင်သွင်းခွင့်ယာယီရပ်ဆိုင်းနေဆွေသတင်းနိုင်ငံတော်လှုပ်ဝက်ချက်ဥပဒေဖြင့်တရားစွဲဆိုထားသည့်အမှုအတွက်အတိုင်ပင်ခံပုဂ္ဂိုလ်ကိုယနေ့စတင်ရုပ်ထုတ်စစ်ဆေးတဲ့ဆွေသတင်းပြည်ရင်းရှိစင်းတို့ကျပ်19သိန်းထိပြန်တက်လာတယ်ဆိုတဲ့ယူကရိန်းသမ္မတရဲ့လက်ထောက်ဖြစ်သူလှုပ်ကြံတပ်ဖြတ်ခံရမှုမှာတီတီကလေးလွတ်မြောက်ခဲ့တယ်ဆိုတဲ့စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်ကတော့စမ်းချောင်းမြို့နယ်မှာလက်ပစ်ဗုံးပစ်ခံရသည့်ဖြစ်စဉ်နဲ့ဆက်လင်းပြီးစစ်ကောင်စီထုတ်ပြန်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်ရန်ကုန်တိုင်းစမ်းချောင်းမြို့နယ်ကစစ်ကောင်စီရင်နှံဘုံဖောက်ခွဲခံရမှုဖြစ်စဉ်နဲ့ပတ်သက်ပြီးပါဝင်ပတ်သက်သူဟုဆိုသူ18ဦးကိုဖမ်းဆီးရမိထားတယ်လို့မြောက်ရီရုပ်မြင်တန်ကြားကနေသတင်းထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကစမ်းချောင်းမြို့နယ်တန်တရာရက်ကွက်ဘိုးလမ်းနဲ့ဇလွန်လမ်းစုံမှာစစ်ကောင်စီရင်တစည်းကိုလက်ပစ်ဗုံးပစ်ခံခဲ့ရတာကြောင့်ဒုတိယရင်မှုပါဝင်တေဆုံးသူ2ဦးရှိခဲ့တဲ့ပေါ်မြောက်ရီသတင်းဌာနကတဆင့်ပါဝင်ပတ်သက်သူများဟုဆိုသူတွေကိုဖမ်းဆီးရမိတယ်လို့ကြေညာသွားခဲ့တာဖြစ်ပါတယ်။အဆိုပါပြစ်စင်နဲ့ပတ်သက်ပြီးကြား16ဦးနဲ့မ2ဦးကိုဖမ်းဆီးထားကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဖမ်းဆီးရမိသူများနဲ့အတူလက်ပစ်ဗုံးလက်လုံပိုင်းပစ္စတိုတနက်ကြီးအိမ်ကြီးတောက်များဒီတိုနီတာ AK47 MK12 MK2 ဒရုန်းတစ်ခုဖုန်းသုံးလုံးအပါအဝင်ဆက်ဆက်ပစ္စည်းများပါတင်စီရရှိခဲ့တယ်လို့သတင်းမှထည့်သွင်းကြေညာသွားပါတယ်အဆိုပါပစ္စည်းများကိုဖမ်းဆီးရမိသူများရှိရာနေရာများမှာသာမကစမ်းချောင်းမြို့နယ်မြေနီကုန်းတရားအနီးရှိတိုက်ခန်းတစ်ခုနဲ့ကဘာရွတ်မြို့နယ်၃ရက်ကွက်မဟာဘောကနှစ်လမ်းတို့မှာအသီးသီးရှာဖွေတွေ့ရှိခဲ့တယ်လို့သိရပါတယ်ပြည်ပတင်ပို့သည့်ရေထွက်ကုန်များမှာကိုဗစ်ပိုးတွေ့ရှိတာကြောင့်ကုမ္ပဏီတချို့ကိုတရုတ်ဘက်ကတင်သွင်းခွင့်ယာယီရပ်ဆိုင်းတဲ့ဆွေသတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာရေထွက်ကုန်ပစ္စည်းများတရုတ်နိုင်ငံသို့တင်ပို့ရမှာကိုဗစ်ရောဂါပိုးတွေ့ရှိခဲ့တာကြောင့်ကုမ္ပဏီတချို့ကိုတင်သွင်းခွင့်ယာယီရပ်ဆိုင်းခဲ့တယ်လို့မြန်မာနိုင်ငံငါးလုပ်ငန်းဦးစီးဌာနရဲ့သတင်းတွေအရသိရပါတယ်။တင်ပို့ရမှာရောဂါပိုးတွေ့ရှိတဲ့ကုမ္ပဏီများကိုတစ်ပတ်ကြာတရုတ်နိုင်ငံဘက်မှတင်သွင်းခွင့်ယာယီဆိုင်းငံ့ခဲ့ပြီးလက်ရှိမှာအဆိုပါကုမ္ပဏီများအနေနဲ့ပြန်လည်တင်ပို့ခွင့်ရရှိရန်တရုတ်အကောက်ခွန်GACC မှာတာဝန်ရှိသူများနဲ့ညှိနှိုင်းဆွေးနွေးကလိုအပ်ချက်များပြင်ဆင်ဆောင်ရွက်လျက်ရှိတာဖြစ်ပါတယ်။ယာယီဆိုင်ငံ့ခံခဲ့ရတဲ့ကုမ္ပဏီများမှာရန်ကုန်ခြေဆိုင်ကုမ္ပဏီ5ခုဖြစ်ပြီးခဲ့တဲ့2020ပြည့်နှစ်ဒီဇင်ဘာလကကုမ္ပဏီတစ်ခု2021ခုနှစ်ဇူလိုင်လနဲ့ဩဂုတ်လတို့မှာကုမ္ပဏီတစ်ခုစီနဲ့စက်တင်ဘာလထဲမှာကုမ္ပဏီ2ခုတို့ယာယီဆိုင်ခြင်းခံခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံအနေနဲ့ရေထွက်ကုန်များကိုထိုင်းနိုင်ငံနဲ့တရုတ်နိုင်ငံတို့အဓိကတင်ပို့ပြီးရေထွက်ကုန်ပစ္စည်းထုတ်လုပ်တင်ပို့သည့်စက်ရုံ124ရုံရှိကြောင်းလည်းသိရပါတယ်။နိုင်ငံတော်လှုပ်ဝက်ချက်ဥပဒေဖြင့်တရားစွဲဆိုထားသည့်အမှုအတွက်အတိုင်ပင်ခံပုဂ္ဂိုလ်ကိုယနေ့စတင်ရုံထုတ်စစ်ဆေးတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နေပြည်တော်ရှိတက္ကိနာခရိုင်တရားရုံးမှာအစိုးရလှုပ်ဝက်ချက်များအဥပဒေပုံမှန်ဖြင့်တရားစွဲဆိုခြင်းခံထားရတဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကိုယနေ့စက်တင်ဘာလ23ရက်မှာဗီဒီယိုကွန်ဖရင့်စဖြင့်စတင်ရုံထုတ်စစ်ဆေးခဲ့တယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေဦးခမောင်စောထံကသိရပါတယ်။ယနေ့မှာအစိုးရလှုပ်ဝက်ချက်များအဥပဒေဖြင့်တရားစွဲဆိုခံရတဲ့ဩစတြေးလျနိုင်ငံသားရှောင်းတာနဲ့စီးပွားရေးအကြံပေးစီမံဘဏ္ဍာဝန်ကြီးဟောင်းဦးကျော်ဝင်းဦးစိုးဝင်းနဲ့ဒုတိယဝန်ကြီးဟောင်းဦးဆက်အောင်တို့ကိုတက္ကိနာခရိုင်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပေမဲ့လည်းအတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကိုတော့ဗီဒီယိုကွန်ဖရင့်စဖြင့်သာရုံးထုတ်စစ်ဆေးခဲ့တာဖြစ်တယ်လို့သိရပါတယ်။အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့စီးပွားရေးအကြံပေးပမောက္ခရှောင်းတာနယ်ကိုလည်းဆွဲဆိုထားတဲ့အမှု2ခုအတွက်နေပြည်တော်တက္ကိနာခရိုင်တရားရုံးမှာယနေ့မနက်10:00နာရီမှာစတင်ရုံးထုတ်ခဲ့တာပါ။မစ္စတာရှောင်းတာနယ်ဟာရန်ကုန်မှာအဖမ်းခံခဲ့ရပြီးလက်တော့နဲ့စာရွက်စာတမ်းကအချက်လက်တွေရစစ်ကောင်စီကမစ္စတာရှောင်းတာနယ်ကိုဗဟိုပြပြီးဒေါ်ဆန်းစုကြည်စီမံဘဏ္ဍာဝန်ကြီးဟောင်းဦးစိုးဝင်းဦးကျော်ဝင်းနဲ့ဦးဆက်အောင်တို့ကိုတရားစွဲဆိုခဲ့တာဖြစ်ပါတယ်။ပမောက္ခရှောင်းတာနယ်ရဲ့အမှုတွေကိုရန်ကုန်ရှေ့ပိုင်းခရိုင်တရားရုံးကနေနေပြည်တော်ကိုလွှဲပြောင်းခဲ့တာဖြစ်ပြီးနောက်ရုံးချင်းကိုစက်တင်ဘာလ30ရက်ကြာသပတေးနေ့မှာပြန်ခေါ်ထားပြီးနှစ်ဖက်ကြားနာမှုတွေစတင်မှာဖြစ်တယ်လို့သိရပါတယ်။အဆိုပါမှုနဲ့ပတ်သက်ပြီးအပတ်စဉ်ကြာသပတေးနေ့တိုင်းရုံးချင်းပြုလုပ်ဖို့ကိုလည်းယနေ့တရားခွင်မှာဆုံးဖြတ်ချက်ချမှတ်ခဲ့တာလည်းဖြစ်ပါတယ်။ဆက်လက်ပြီးပြည်တွင်းရွှေစင်းတို့ကျပ်19သိန်းအထိပြန်တက်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပြည်တွင်းရွှေစည်းသည့်စံချိန်တင်ဈေးနှုန်းမှာရပ်ပိုင်းသာဈေးကျဆင်းခဲ့ပြီးယနေ့စက်တင်ဘာလ23ရက်ရွှေစည်းပိတ်ချိန်မှာကျပ်19သိန်းအထိပြန်လည်မြင့်တက်နေပြီဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းမှထုတ်ပြန်တဲ့ရွှေစည်းနှုန်းတွေအရသိရပါတယ်။ယနေ့စက်တင်ဘာလ23ရက်ရွှေစည်းဖွင့်ချိန်မှာအကယ်ဒမီရွှေတစ်ကျပ်သားကို18သိန်း8,900ကျပ်ဖြင့်ဈေးရှိခဲ့ပြီးရွှေစည်းပိတ်ချိန်မှာအကယ်ဒမီရွှေတစ်ကျပ်သားကိုကျပ်19သိန်းအထိပြန်လည်မြင့်တက်နေပြီဖြစ်ပါတယ်။
ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့ကပြည်တွင်းရွှေဈေးနှုန်းမှာအခောက်ရွှေတစ်ကျပ်သားကိုကျပ်19သိန်းကျော်အထိစံချိန်တင်မြင့်တက်ခဲ့ပြီး9ရက်တာရက်ပိုင်းတွင်ကျပ်3သိန်းဝန်းကျင်ကျဆင်းခဲ့ကစက်တင်ဘာလ16ရက်ရွှေဈေးပိတ်ချိန်မှာရွှေတစ်ကျပ်သားကိုကျပ်18သိန်း2000အထိပြန်လည်ကျဆင်းခဲ့ပါတယ်။ယနေ့စက်တင်ဘာလ23ရက်နေ့မှာတော့ရွှေတစ်ကျပ်သားကိုကျပ်19သိန်းသို့ပြန်လည်ရောက်ရှိလာပြီးရွှေဈေးအတက်ဘက်သို့ဦးတည်နေကပြည်တွင်းရွှေဈေးနှုန်းအတက်ကျမြင့်နေခြင်းကိုထိန်းသိမ်းဆောင်ရွက်နိုင်ရန်ရွှေလုပ်ငန်းရှင်အသင်းအဖွဲ့များနေဖြင့်လှုပ်ဆောင်တင်ကြောင်းရွှေဈေးကွက်လေးလာသူများကပြောဆိုထားတာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ယူကရိန်းသမ္မတရဲ့လက်ထောက်ဖြစ်သူလောက်ကျန်တပ်ဖြတ်ခံရမှုမှာတည်တည်ကလေးလွတ်မြောက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ယူကရိန်းသမ္မတရဲ့ထိပ်တန်းလက်ထောက်ဆာဟန်ရှိဖာဟာတနက်ပစ်ခတ်လောက်ကျန်တပ်ဖြတ်မှုကနေတည်တည်ကလေးလွတ်မြောက်သွားခဲ့တယ်လို့သိရပါတယ်။ဆာဟန်ရှိဖာဟာမနေ့ကစက်တင်ဘာလ22ရက်နေ့ဗုဒ္ဓဟူးနေ့မနက်ခင်းပိုင်းမှာ၎င်းရဲ့နေအိမ်ကနေထွက်ခွာလာစဉ်မြို့တော်ကြည့်ရဲ့အပြင်ဘက်လက်စနိုက်ကီရွာအနီးမှာလောက်ကျန်တပ်ဖြတ်မှုလို့ယူဆရတဲ့စီးနင်းလာတဲ့မော်တော်ယာဉ်ကိုတနက်ပစ်ခတ်ခံရပြီးရင်မောင်းမှာတော့ဒဏ်ရာတွေရရှိခဲ့ပါတယ်။ယူကရိန်းသမ္မတဗိုလိုတိုင်မာဒီလန်စကီကတော့သူ့ရဲ့ထိပ်တန်းလက်ထောက်လောက်ကျန်ခံရမှုနဲ့ပတ်သက်ပြီးအခိုင်အမာတုံ့ပြန်သွားမယ်လို့ကြေညာပေးပြောကြားလိုက်ပါတယ်။လက်ထောက်ဆာဟန်ရှိဖာစီးနင်းလာတဲ့မော်တော်ယာဉ်ပစ်ခတ်ခံရမှုမှာပစ်ခတ်သူကိုမသိရှိရသေးပေမဲ့မစ္စတာဒီလန်စကီကတော့ဒါဟာပြည်ပနိုင်ငံသားဒါမှမဟုတ်ပြည်တွင်းကလောက်ကျန်တိုက်ခိုက်မှုတစ်ခုဖြစ်နိုင်တယ်လို့ဆိုထားပါတယ်။ရုရှားကရင်မလင်ဆိုရကတော့ဒီပြစ်စင်မှာရုရှားရဲ့ဘလို့ပါဝင်ပတ်သက်မှုမျိုးမှမရှိဘူးဆိုတဲ့အကြောင်းညင်းဆိုထားပါတယ်။ကြီးစံလေးပြစ်ခတ်ထိမှန်ခဲ့တဲ့ခြေနေနဲ့ပတ်သက်ပြီးကျွန်တော်တို့အရှိန်ကိုနည်းနည်းမြင့်ပြီးမောင်းလိုက်ပါတယ်။ဒါဟာအရန်ကိုကြောက်ဖို့ကောင်းခဲ့ပါတယ်လို့ဆိုပါတယ်။တနက်ပြစ်လောက်ကျန်မှုမှာမော်တော်ယာဉ်ကိုကြီးချက်ပေါင်း19ချက်တက်မှနဲ့ထိမှန်ခဲ့တယ်လို့လည်းသိရပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00နာရီခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။